ားလုံးပဲမင်္ဂလာပါဆက်လက်ပြီးစာစဉ်အယ်ဒီတာအောင်ချိုချိုကျော်ရေးသားထားတဲ့ဥပ္ပအထုပ္ပတိစာအုပ်ကလေးကိုဖတ်ပြချင်ပါတယ်အပိုင်းဆက်နှစ်လောကနဲ့ဘီယန်နန်စပွဲဘီယန်နန်တွင်အမေရိကန်ကဘုံကျဲတိုက်ခိုက်နေမှုများရစဲရီတောင်မြေမြောက်ဘီယန်နန်ပြည်တွင်းစစ်တိုက်ခိုက်နေတာအပြစ်အခက်ရစဲကြရန်ဥပ္ပကဂျာဝင်အထုပ်ဂျိုဝန်ခဲ့သည်1954ခုနှစ်တွင်ဘီယန်နန်သည်တောင်ဘီယန်နန်နှင့်မြောက်ဘီယန်နန်ဟူ၍နှစ်ပိုင်းကွဲသွားသည်တောင်ဘီယန်နန်သမ္မတနိုင်ငံကိုတောင်ဘီယန်နန်ခြားပြန်ဝင်ကြီးချုပ်မိုဒင်းတန်းကထူထောင်ကြောင်းကြေညာပြီးသူကိုယ်တိုင်သမ္မတတက်လုပ်ခဲ့သည်1959ခုနှစ်တွင်မြောက်ဘီယန်နန်ကလည်းကွန်မြူနစ်သဘောတရားနှင့်မူဝါဒများပေါ်တွင်အခြေတည်သောဖွဲ့စည်းပုံအခြေခံဥပဒေကိုပြဋ္ဌာန်းအတည်ပြုလိုက်ပြီးတောင်ဘီယန်နန်ကိုလည်းမြောက်ဘီယန်နန်နဲ့ပြန်လည်ပေါင်းစည်းရန်တောင်းဆိုလိုက်သည်1954ခုနှစ်ကတည်းကမြောက်ဘီယန်နန်ကတောင်ဘီယန်နန်ကိုပေါင်းစည်းရန်အားထုတ်ခဲ့သည်1956ခုနှစ်အတွင်းမှစ၍မြောက်ဘီယန်နန်နဲ့တောင်ဘီယန်နန်တို့စစ်ရေးအရာအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေပြုလုပ်လာကြသည်တောင်ဘီယန်နန်ကိုတော်လန်တိုက်ခိုက်နေသောမြောက်ဘီယန်နန်ကိုလိုလားသည့်ဘီယက်ကောင်များကိုမြောက်ဘီယန်နန်ကပြောင်ပြောင်တင်းတင်းပင်လိုအပ်သမျှကူညီထောက်ပံ့ခဲ့သည်1964ခုနှစ်အရောက်၌တောင်ဘီယန်နန်သို့ဘီယက်ကောင်တွင်ထိုးပေါက်ဝင်ရောက်မှုမှာအုံနှင့်ကျင်းနှင့်ဖြစ်လာခဲ့သည်မြေအောက်မှဦးမေလှိုင်ကောင်များဖောက်၍တစိမ့်စိမ့်တိုးဝင်လာကြရာအင်အားများပြားလာသည်ဘီယက်ကောင်များကိုပံ့ပိုးပေးသူများတွင်မြောက်ဘီယန်နန်သာမကတရုတ်နှင့်ဆိုဗီယက်တို့ကပါအကူအညီတွေတုံအောင်ပေးကြသည်ဘီယက်ကောင်တို့သည်လာအိုနှင့်ကမ္ဘောဒီးယားနယ်စပ်တို့မှတဆင့်တောင်ဘီယန်နန်အတွင်းသို့ထိုးပေါက်ဝင်ရောက်ကြပြန်သည်တောင်ဘီယန်နန်တဝန်းတွင်နိုင်ငံရေးစုပ်ပအောင်ကြွားမှုများပုံမှုများပြားစွာဖြစ်ပေါ်လာသည်တောင်ဘီယန်နန်သမ္မတငိုဒင်းတန်းအစိုးရ၏ရက်ဆက်သောဖိနှိပ်မှုတပ်ဖြတ်မှုများကြောင့်ပြည်သူများမှမကျေနပ်ကတံပြန်အကြမ်းဖက်လာကြသည်1963ခုနှစ်နိုဝင်ဘာလ1ရက်နေ့နှစ်ရက်နေ့များ၌တောင်ဘီယန်နန်စစ်တပ်ကငိုဒင်းတန်းကိုတမရရာတို့မှဖြုတ်ကြကာအာဏာသိမ်းယူလိုက်လေသည်ဘီယက်ကောင်များနှင့်မြောက်ဘီယန်နန်တပ်သားတွေစိတ်ဝင်မှုများပြားခြင်းကိုတောင်ဘီယန်နန်စစ်တပ်ဘက်မှအမေရိကန်ကကူညီကာ1964ခုနှစ်တွင်လေတပ်ဖြင့်ဘုံကျဲတိုက်ခိုက်လေသည်1965ခုနှစ်တစ်နှစ်လုံးတွင်လည်းမြောက်ဘီယန်နန်တို့အမေရိကန်ဘုံကျဲလေယာဉ်များအကြိမ်ကြိမ်သွားရောက်ကဘုံမိုးဆွေဆွေရွာသွန်းဖြိုခဲ့လေသည်ဘုံကျဲမှုအရှင်ကိုလည်းမြင့်တက်မြင့်ခဲ့ကြလေသည်အမေရိကန်တို့သည်ဘုံကျဲရသည်ကိုပင်အားမရသေးပဲအမေရိကန်ကတ်တပ်မရိန်းတပ်ဖွဲ့တွေပါစေလွတ်ခဲ့သည်တောင်ဘီယန်နန်စစ်တပ်နှင့်အမေရိကန်မရိန်းတပ်များပူးပေါင်းပြီးစစ်စင်ရေးဆင်နွှဲလာကြသည်ဘီယန်နန်စပွဲသည်တနေ့တခြားအရှင်ပြင်းထန်လာခဲ့သည်အမေရိကန်တွေကမရိတ်တပ်ဖွဲ့ဝင်တွေတဖြည်းဖြည်းတိုးမြင့်ပို့ခဲ့ရာက1969ခုနှစ် AP လာသို့ရောက်သောအခါမရိန်းတပ်သား9,300-400ဦးအထိရှိသွားလေသည်ဥတန်လဲဂျာဝင်ရန်အတွက်ကုလဌာနချုပ်တွင်တင်းစားရှင်းလင်းပွဲကျင်းပရလေသည်ရောက်ဘီယန်နန်ကိုအမေရိကန်တွေဆက်ပြီးဘုံကျဲနေတဲ့ဗျငင်းကြဲရေးကိုမျောလင့်လို့ရမှာမဟုတ်ဘူးအမေရိကန်နဲ့ဘီယန်နန်လွတ်မြောက်ရေးတပ်ဦးကိုစိတ်ဆက်ဆွေးနွေးအပေးယူလုပ်ကြမှသာဘီယန်နန်စပွဲကပြင်းငိမ့်သွားနိုင်မှာပါအမေရိကန်အနေနဲ့မြောက်ဘီယန်နန်ကိုဘုံကျဲနေတာချင်းချက်မရှိရက်စဲပေးရန်မလွဲမသွေလိုအပ်နေပါတယ်ဘီယက်ကောင်တွေအထောက်အပံ့ရနေတာမှန်ပါတယ်မြောက်ဘီယန်နန်နဲ့မဆိုင်ပါဘူးဘီယက်ကောင်တွေဟာတတိတခြားလွတ်မြောက်ရေးတိုက်ပွဲဝင်အဖွဲ့အစည်းဖြစ်ပါတယ်ဟုဥပန်းကထည့်သွင်းပြောကြားခဲ့လေသည်မြောက်ဘီယန်နန်ခေါင်းဆောင်များသည်ဗမလိုက်လန်းစဲနှင့်ဂျီနီဗာသဘောတူညီချက်ကိုလေးစားလိုက်နာခြင်းတဲ့သူတွေပါအဲ့ဒါကိုကျွန်တော်ယုံကြည်ပါတယ်ဘီယန်နန်ကိုဗမလိုက်နိုင်ငံအဖြစ်ရှိနေစေပြီးရှင်းဝါရကိုအင်အားကြီးနိုင်ငံတွေကအာမခံချက်ပေးထားရင်ဘီယန်နန်ဟာအနောက်နိုင်ငံများကိုချိမ့်ချောင်းမဲ့အန္တရာယ်နိုင်ငံဖြစ်လာမှာမဟုတ်ပါဘူး။အနည်းဆုံးဥပမာပြရရင်ဥရောပမှာ
Yugoslavia ha socialist ne chin tong do le anao nai ngae mya ko anie ma pe de bamalai nai ngae ta nai ngae phin ni de lo ba be hu u tan pyo so ka le di u tan yi pyo so cha ko tabo twi ka tu ma american tamara lyndon b johnson me phit di bnn nwe american i lo saung chen mya ne pat tat ywe Utan e put the boss out on Weban Taupia, Joso Mumiago, Malula the American Asoyadi, Utan Shine Vita Sasay, Gamo Mumia, Say Quachendalo, Chikaya Didi Piana Sepoya say Edra, Washington at Hanoi. Hanoi in Washington, Daya Dreso, Ti Dreso in Nijaya, Utan e Joba Atong Nemogo. American Asoya take the buying up, Ubika, you can get the tea picker lady. Uta ilo sound jetry, Bibian lado a car. Uta isena say ye a mango, nale la javi. Tango ya chows a chacone, dizemala, nasa de anire. American, hanging jay wingy. Tenraska, yinja ye swing with web chipola, ya. Uta a long while lessa, sound your queen puja. The next action boy and I, Topo Lage Arodi. Dinner's Pioso Gabby, Naya Aja, Sanawaila, Nasachaya Ninai, Utanga, Sipwene Matasido, Achana and the Kuri, Sisa Sunui Jayane, Tishin Bayan, Utan Goza, Lata of Dunye Mupchitu, the Marat Nara Sehanga, Pioso Gabby. Bianan Tatana Adwa, Lo Ado Achat Tongjaba, Ninja in Nilango. Utanga, Chabia Gaby. American Nanganga, Yapi and A, Ponche, Nijango, Trincha Machine, Longwa, Yasay, eh? Nick, Dumpy and Nick, see ye up here, Daikai Nijango, Napas alone, Shasay Jaya. A Daikai Yago, Shasai Tanang the Tip, Arto Jaya. Though, American, Yapi and Nick. Be a gang goes a lemya a ja, Jordan Sikan Jamya Matabe, Dreso, Swinui Chayano, Chichali. Tango ya, Chausa Shakune, Mala, Tongsa de any a young night. Now be an a ponja name, Shazebe Mihu, American Tamara, Linda Jonsanga, Jinya Lighty. Tonya, Jonsa e Jinya Jadre, Trincha Bashi Nibiadi. Ponja Jingu, Shabi Dole, Longwa Yazebe Jenga, Maho. Lungi to the Donja Guamiane, Lujuan ya are, Ponje Mugu, Shapajin Tibi, Yang Piana is say a ya, a shaji di Landeramia, Sayo alo yomia, Sister Kamia Gomu, American Silly in Yaga, Nyanja y the Bodu Nija Mayamache, Sala Ponje Nimihu, Suralidi. To the Seda by Ponje Yase Pajango, Yang Pianaga, the Bodu La Chalidi. Tango ya, Chausa Shikune, Pila say any massari, American than Maggi, Harry Man comes out though, American goes a let away. Mister, Swantry comes out though, Yau Biana goes a let away. Down Biana a soya goes a let away, ne? Be a gang goes a let away, bow window, labels I full party a puego, Biana, Yanja ye sweet ye. Did the nine year barry murorin, song to pissy yeddy. A Juyala Ate, Tang Goya, Chausa Shakune, Audubala de Anima Sari, Ponche Jingo, Long Washa say, Big Lady Utanga, Tamarajo Sengo, Ponche Jing Long Waya say, Be ye, the drain down so need daughter, Shasay Doya Jin Titty. American Piana no Adra, Maha Awaji Pitalo, Utan Adrale, Gold they guard the home do, Georgia Dwazi Lady. Since I soon read Kage Mumiago, a long decan say shavy, Champy Champia, Joso Gaya Jim Chitty, Lane Nichia, Dighton Pioso Gayadi, Say she lashy, a quadri soy Sammy, Yanja Yego, San Pangayado, she soon a boy jim Chikayadi, Piana Saboidi, Udan Gula a drain mujo, Sharuma, Tanguya Connasa da Kunedre, and Ashu Dwabi. Clean it a jar, Tanguya Kunasangakunema, Piso Dwaga Lady. American, Piana Sepwehu, Denzayami, Manyedo Midauji. Uta ya, yay that be nagedi. Kabany Jayego, Yamananga, Utanga, La Pazwa, two set bompo, be nagedi. Yanjay, Bitu Gaji, Uta Hube, Denza Kowo Kejadi.
တချို့သောပညာရှိများစွာကလောကနှင့်ဥတ္တဟုပင်ချိပသမုတ်ကြလေသည်ကဘာကူလာသမကအထွေထွေအတွင်ရင်မူချုပ်ရာထူးတာဝန်ကိုဒုတိယတတန်ထပ်မံလက်ခံလိုက်ပြီးနောက်တရုတ်ပြည်သူသမရနိုင်ငံကြီးအားကူလာသမကသို့ဝန်ခွင့်ပြုရေးဗီယက်နမ်စစ်ရက်စဲပြင်းရင်ရေးအသားရောင်ကွဲပြား၍လူလူချင်းခွဲခြားဆက်ဆံနေမှုများဖြတ်သိမ်းညီကုန်ချုပ်ရေးအနုမြူလက်နက်စမ်းသပ်ဖောက်ကွဲမှုများပိတ်ပင်ရေးနှင့်ရှုံချရေးနှစ်ပိုင်းခွဲနေသောနိုင်ငံများငြိမ်းချမ်းစွာပြန်လည်ပေါင်းစည်းရေးကုလသမဂ္ဂဗန္ဒာရေးအခြေအနေကောင်းမွန်တောင့်တင်းရေးစသည့်ကိစ္စများစွာကိုဥသက်အလေးအနက်ထား၍ဆောင်ရွက်ခဲ့ရလေသည်အာရဗ်နိုင်ငံများနှင့်အစ္စရေးတို့အကြား1968ခုနှစ်တွင်ဖြစ်ပွားခဲ့သော6ရက်ကြာစစ်ပွဲဆိုဗီယက်ပြည်အားစုဆန့်ကျင်ရေးရုရှားဩဇာအာဏာတော်လှန်ရေးနှင့်ဆန္ဒပြပွဲများအရှိန်တက်နေစဉ်ဆိုဗီယက်ရုရှားကဝါဆောစာချုပ်အဖွဲ့ဝင်တပ်များကိုအသုံးချ၍1968ခုနှစ်တွင်ချက်ကိုစလိုဗေးကီးယားနိုင်ငံသို့ဝင်ရောက်ကြပြီးအင်အားသုံးဖြိုခွင်းနိုင်နေခဲ့သည့်အရေးတော်ပုံဘင်္ဂလားဒေ့ရှ်နိုင်ငံကိုပြင်းထန်သောကမ္ဘာ့ဆလဝေဒနာဖြင့်မွေးဖွားပေါ်ပေါက်စေခဲ့သော1981ခုနှစ်အိန္ဒိယပါကစ္စတန်စစ်ပွဲစသည်တို့သည်ကုလသမဂ္ဂအတွင်ရေးမှူးချုပ်ဦးသက်တာဝန်ထမ်းဆောင်နေသည့်ဒုတိယ၅နှစ်သက်တမ်းအတွင်းဖြစ်ပွားခဲ့သည့်အဓိကကမ္ဘာ့ပြဿနာကြီးများပင်ဖြစ်ခဲ့လေသည်1968ခုနှစ်6ရက်ကြာစစ်ပွဲပြီးချိန်မှစ၍ဆိုင်းနိုင်ကျုံဆွယ်တွင်တဆွဲထားကြသောကုလငင်းချမ်းရေးထိမ့်သိမ့်ရေးတပွဲများရှုပ်သိမ်းပြီးရန်အီဂျစ်သမ္မတနာဆာ၏တောင်းဆိုချက်ကိုဦးတန်းကစောလျင်စွာတုံ့ပြန်လာရောက်၍ရှုပ်သိမ်းပြီးရန်သဘောတူခဲ့မှုအတွက်အမေရိကန်နှင့်အစ္စရေးတို့တွင်ဦးတန်းအားကြဲကြဲပြန့်ပြန့်ပင်ပြစ်တင်ဝေဖန်ခြင်းခံခဲ့ရလေသည်ဦးတန်းသည်အစ္စရေးနှင့်နောက်ထပ်စစ်ပွဲတစ်ပွဲဖန်တီး၍မဆင်နွှဲရန်အီဂျစ်သမ္မတနာဆာအားစွဲဆောင်စီယုံနာချရန်အတွက်ကိုင်ရိုမြို့တော်သို့အားကျန်းသွား၍ငိမ့်ချမ်း၏အတွက်အပြင်းအထန်ကြိုးပမ်းလှုပ်ဆောင်နေခဲ့သည်။နာဆာကမူမူတန့်မြစ်တာရက်ခန့်ချက်ကိုအလေးမမူဘဲကုလတပ်များရုပ်သိမ်းသွားခဲ့မှုကိုအမျက်ထုတ်ကာအီဂျစ်တပ်များကိုဆိုင်းနိုင်ကျုံးစွယ်တွင်ဝင်ရောက်စေခဲ့ရာ6ရက်ကြာစစ်ပွဲကြီးဖြစ်ပွားခဲ့ရခြင်းဖြစ်လေသည်။မူတန့်၏စာပေနှင့်စာအုပ်စာတမ်းများဥတ္တရီပထမဆုံးပုံနှိပ်စာမူမှာအင်္ဂလိပ်ဘာသာဖြင့်ထုတ်ဝေသောဘာမာပွိုင်းစာဆောင်1928ခုနှစ်နိုဝင်ဘာလတုန်းတွင်ပါဝင်သည့်စာမူဖြစ်သည်ဥတ္တ15နှစ်အရွယ်မှာရေးခဲ့ခြင်းဖြစ်သည်အင်္ဂလိပ်ဘာသာတို့ရန်ကုန်တိုင်းသတင်းစာ၏1928ခုနှစ်ဇန်နဝါရီလ3ရက်နေ့ထုတ်တွင်ဆိုင်မွန်ကော်မရှင်နှင့်ပတ်သက်သောသူ၏အမြင်ကိုအယ်ဒီတာထံပေးစာအဖြစ်ရေးသားခဲ့သည်ကန်တာလောကမဂ္ဂဇင်းတွင်ကြောင်ပြတဲ့ပေါမတဆင့်ခေါင်းစဉ်ဖြင့်အင်္ဂလိပ်လိုစောင်းမဝေဖန်စာများအများအပြားရှင်းသားခဲ့သည်ကန်တာလောကမဂ္ဂဇင်းအပြင်သူရိယကြီးပွားရေးဓိဋ္ဌတိုးတက်ရေးစာဆိုတော်မြမအလင်းနှင့်နဂန္ဒီစာနယ်စင်တို့တွင်လည်းစောင်းပါများရှင်းသားခဲ့လေသည်ဥပတ်မြမဘာသာဖြင့်ရှင်းသားခဲ့သည့်လုံးချင်းစာအုပ်လေးအုပ်စောင်းပါ16ပုဒ်ဘာသာပြန်ကပြားတပုတ်စာအုပ်အမာဏိဒန်းလေးပုတ်ဟောပြောချက်နှစာစုစုပေါင်းအရှိအတွက်30ပါဝင်သည်တမူပြပုံမြင်များ73အုပ်1934နှစ်ပြည်တော်သာခရီးပါထူတာ1961သုံးဗမာတစ်နှစ်ပညာတစ်1945လေးဥပန်ဤစာ1969လို့ဖြစ်သည်ထပ်မံတွေ့ရှိရသောဥတ္တဤမြမဘာသာဖြင့်ရှင်းစာများကိုဖြည့်စွက်တင်ပြရလည်းရင်တပြဆက်အရှိအသာများစွာလိုခြင်းဒီတို့ကြာနဲ့အတွဲကအမှတ်28 18ရက်ဩဂုတ်1929နဲ့သတင်းစာအတက်ဒီတို့ကြာနဲ့အတွဲ17အမှတ်29လေးရက်မေလ1935သုံးစာရေးဆရာဝင်ဝင်စာဆိုတော်မဂ္ဂဇင်းအတွက်တအမတ်တ1935လေးစာကောင်းပေကောင်း
Sai Seya Magazine, a dueto, a matte. Na, Wanda Nushoga, Chibwai Magazine, a duenga, a manga, EP, Tangua Donzakon. Chop, Nuchin Saint Nit Sengen Odea, Chibwai Magazine, a dueco, a manship, Ogola, Tangua Donzaku. Kone, Terenza Longe, Nema Ale, Nitte Mingla Terenza. Epila Tanguya Tongza Chow. Ship Patenosa Obiajo, Yama Ale, Nitha Mingla Teresa. Epila Tanguya Tongza Kong. Go Banta Masa U. Nagani, Managing Tarida U Onkita Bisa Winkaja. Lengo, Yama Bitu Shui Ura. Shango, Nagani Sa Odai, Tanguya Tongza Go. Sa O Nasong Jonya. Sadiro Pichali di